နိုင်ငံတကာလက်ကားလုပ်ငန်းနဲ့အစားအသောက်ဆိုင်ရာကုမ္ပဏီဖြစ်တဲ့ Mansro Hosei မြန်မာကုမ္ပဏီရဲ့ပထမဆုံးအလုပ်ကိုင်ပြပွဲကိုစီရိုနာဟိုတယ်မှာကျင်းပပြုလုပ်ခဲ့ပြီးကုမ္ပဏီအနေနဲ့ဝန်ထမ်းအင်အား190ဝန်းကျင်ကိုခေါ်ယူသွားမယ်လို့သိရပါဗျ။အဲဒီအလုပ်ကိုင်ပြပွဲကိုအလုပ်ကိုင်ရှာဖွေသူတွေတက်ရောက်လည်လာခဲ့ကကုမ္ပဏီဘက်ကတာဝန်ရှိသူတွေကလုပ်ငန်းခွင်နဲ့ပတ်သက်ပြီးလက်တွေ့ဆွေးနွေးပွဲကိုလည်းပြုလုပ်ခဲ့တယ်လို့သိရပါဗျ။ပွဲကိုတက်ရောက်သူတွေအနေနဲ့မိမိကျွမ်းကျင်တဲ့အပိုင်းမှာအလုပ်လျှောက်ထားနိုင်တယ်လို့လည်းသိရပါဗျ။ဒီပွဲကိုဒေါက်တာအောင်ထွန်းတက်နဲ့ကုမ္ပဏီဘက်ကသက်ဆိုင်ရာတာဝန်ရှိသူတွေတက်ရောက်ခဲ့ကအခမ်းအနားပြီးဆုံးချိန်မှာတော့တက်ရောက်လာသူတွေကအလုပ်လျှောက်လာတွေကိုတာဝန်ရှိသူတွေထံပေးအပ်ခဲ့တယ်လို့လည်းသိရပါဗျ။ဒီအလုပ်ကိုင်ပြပွဲပြုလုပ်ရတာနဲ့ပတ်သက်ပြီး Mansro Hosei မြန်မာကုမ္ပဏီရဲ့ HR Director ကိုထက်မင်းအောင်ကအခုလိုပြောပါဗျ။ကျွန်တော်တို့ Mansro ကဒီနေ့ပြန်လာဆောင်ကျွန်တော်တို့ဒီကြော်ဖက်မှာကတော့အဓိက CV ကိုယူထားတယ် CV ယူထားပြီးလို့ရှိရင်ကျွန်တော်တို့ CV တွေကိုကျွန်တော်တို့ပြန်ပြီးတော့အစီအစဉ်ပြီးတော့ရှိတော့ပြန်ဆက်ကြည့်ပြီးတော့ interview session ထားပါမယ်Mansro Hosei မြန်မာကုမ္ပဏီဟာပြီးခဲ့တဲ့စက်တင်ဘာလအတွင်းကတိလဝါဆက်မှုစုမှာပထမဆုံးကုန်လောင်ရုံတည်ဆောက်ဖို့ပန်းနဲ့ရိုက်ပြီးဖြစ်ပါတယ် Mansro Cash and Carry ကုမ္ပဏီဟာနိုင်ငံတကာလက်ကားရောင်းဝယ်ရေးလုပ်ငန်းဖြစ်တဲ့ Mansro ရဲ့အကြီးဆုံးလုပ်ငန်းခွဲတစ်ခုဖြစ်ကနိုင်ငံပေါင်း25နိုင်ငံမှာကိုယ်တိုင်ဝယ်ယူနိုင်တဲ့လက်ကားဆိုင်ပေါင်း950ကျော်ကိုကုစားပြုထားတယ်လို့သိရပါတယ်ကမ္ဘာတဝန်းလုံးရှိ Mansro လုပ်ငန်းစုများမှာလုပ်ကိုင်လျက်ရှိတဲ့ဝန်ထမ်းပေါင်း3000ကျော်ခန့်ရှိက2015-2016 ဘဏ္ဍာနှစ်မှာယူရို29ဘီလီယံဝန်းကျင်ရောင်းချခဲ့တယ်လို့လည်းသိရပါတယ်